Hello အားလုံးပဲမင်္ဂလာပါဖော်မန်ချန်ကနေကြိုဆိုပါတယ်ဆိုတော့ FA ဖလာတတိယဆင်မှာ Manchester City ကတော့အိမ်ကွင်းမှာ Chelsea ကို4ခုပြည့်နေနိုင်တယ်4ခုပြည့်နေနိုင်ပြီးတော့သူတို့ဒီနောက်တစ်ဆင့်တက်တယ် Chelsea ကတော့နှစ်ပေါင်း20နှစ်5နှစ်အတွင်းပထမဆုံးအကြိမ်ဆိုသလို FA ဖလာတတိယဆင်ကနေသူတို့ထွက်ခွာခဲ့ရတယ်ဆိုတော့ဒီပွဲကတော့ကျွန်တော်တို့ Manchester City ကို Chelsea ရဲ့ဘက်ကအဖက်ဘက်ကမရှင်နိုင်ခဲ့ဘူးဗျပြီးခဲ့တဲ့သူတို့ဒီ Stamford Bridge မှာကစားတော့က Premier League ပွဲစဉ်မှာပူကောင်းတဲ့ကစားဟန်တွေကျွန်တော်မြင်ခဲ့ရတယ်ဒါပေမဲ့အားအသင်းဆိုတာနဲ့ပဲနီးပြပြတဲ့ Graham Potter ကိုယ်တိုင်ကဒီပွဲကိုတိတ်အာရုံမဆိုင်တဲ့အနေအထားမျိုးကျွန်တော်တွေ့ခဲ့ရတယ်။ဘာကြောင့်လဲဆိုတော့လူစရင်းကိုကျွန်တော်တို့ကြီးလိုက်ကလေးက Chelsea တင်းရဲ့ပြည်သက်တည်းအရန်ကြီးမျော်လင့်တော့မှာမဟုတ်ဘူးဆိုတာကျွန်တော်ပြောလို့ရတယ်ပေါ့။ဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့ဒီ Manchester City နဲ့အိမ်ကွင်းမှာလက်ခံကစားခဲ့တုန်းကကောင်းပါတယ်ဆိုတဲ့ကစားမားတွေကိုသူတို့ခြံခဲ့တာ။ City ရဲ့ဘက်ကတော့မပူကောင်းတဲ့ကစားမားတွေတုံးလာတယ်လို့ကျွန်တော်တို့ပြောလို့ရတယ်။အပြောင်းလဲလှုပ်လိုက်တာတော့မှ Haaland တို့ De Bruyne တို့ Gundogan တို့မပါတာတော့မှ Manchester City ရဲ့ဘက်ကတကယ့် main player တွေဖြစ်တဲ့ Bernardo Silva တို့နော်ပြီးချင်းကျွန်တော်တို့ Rodrigo တို့ Foden တို့လို player မျိုးတွေသူတို့တုံးလာသေးတယ်ဆိုတော့ Chelsea ကိုကျွန်တော်ကဒီပွဲကိုပူပြီးတော့အာရုံစိုက်မယ်လို့မျှော်လင့်ထားတာ။ဘာကြောင့်လဲဆိုတော့ Premier League မှာလည်းသူတို့ကဖလားရဖို့ဆိုတာကဖလားမျှော်လင့်ချက်ကအဝေးကြီးဗျ။ Champion League ဝင်ခွင့်ကတော့ဒါကျွန်တော်တို့ဒါပွဲကယာဒီဝက်ထိတော်မှာကစားရသေးတယ်ဘာမှပြောလို့မရပြီမဲ့လက်ရှိမှာသူတို့ကအဆင့်30မှာဆိုတော့အခြေအနေကမကောင်းဘူး။ဒီပုံစံနဲ့ပရီးမီယာယူရိုချန်ပီယံလိမှာလည်းအများကြီးသူတို့အကောင်းနိုင်မေတော့မထင်ဘူးဆိုတော့သူတို့အတွက်မျောလင်းချက်ပို့ပြီးတော့ဗောနော်ရေလက်စ်တေရှိတာဒီဒီဖလားပဲဆိုတော့ကျွန်တော်ကိုယ်တိုင်ကတော့အော်ပေါ်တာကတော့သူနီးပြားเนาะဒီလက်ထက်မှာတက်နိုင်နေများတော့သူလည်းပဲဖလားတော့လိုချင်ပါပဲဒီကြောနော်ပို့ပြီးတော့မျောလင်းချက်ရှိတဲ့ဒီပွဲကိုအာယုံဆိုင်လိမယ်လို့ကျွန်တော်မျောလင်းထားတာဒါပေမဲ့လူစင်ရင်ကိုမြင်လိုက်ကြတဲ့ကခြေစစ်တင်းရဲ့ပြည်သက်တွေတော်တော်များများဒီဟွာဖြစ်တယ်လို့ပဲထင်ကြတယ်လို့ပဲတိတ်ပြီးတော့မျောလင်းစရာမရှိတော့ဘူးအထူးသဖြင့်ကျွန်တော်တို့အနေနဲ့နောက်တန်းမှာလူငယ်ကစားမနှစ်ယောက်သုံးလာကလေးကကျွန်တော်တို့တွေးလိုက်တယ်။အော်โอเคဒါနီးเนาะ Chelsea ကတော့ဂိုးတွေတော့များတော့မယ်ဆိုတာတော်တော်များများမှန်းမိကြမယ်ထင်တယ်။သူတပင်းတော့ penalty 2ဂိုးကြောင်းဆိုပြီးမယ်လေဂိုးများခဲ့တယ်ဆိုတာကတော့ဂိုးများလိမ့်မယ်။ဒါလောက်ထိ4ဂိုးထိမပြတ်တော့ဘူးဆိုပြီးမယ်ကျွန်တော်တို့ကတော့သိရမလား4ဂိုးထိပြတ်ဖို့အထင်မှားခဲ့ပြီးမယ်။ပြီးခဲ့တဲ့နေ့ကပွဲစဉ်ကလည်းဂိုးပြတ်ဖို့ကတော့မှန်းလိုက်ပြီ။ဘာလို့လဲဆိုတော့တော်တော်များများနောက်တန်းမှာလူငယ်ကစားမနှစ်ယောက်ကိုသုံးလာတယ်ဆိုတဲ့ကအတိုင်းအတာတစ်ခုဒီအခြေအနေကမကောင်းဘူးဗျာ။ဒီတယ်မလားပြီးလို့ရှိရင်ကျွန်တော်တို့ဒါခြေစွမ်းကြီးကောင်းခဲ့ပါတယ်ဆိုတဲ့ကစားမားတွေကိုဒီနေ့ပွဲမှာဘာလို့မထည့်လဲကျွန်တော်တို့မသိဘူးကျွန်တော်တို့ကတော့ကွင်းလယ်မှာဆလို့ချင်းနဲ့ကျွန်တော်တို့စဉ်းစားကြည့်ဗျာကျွန်တော်ဒန်နစ်ဇာခါရီယာဒီလောက်ကောင်းတာဦးတနည်းကကိုဘက်ချင်းနဲ့တွဲပြလိုက်တာဒီလောက်ကောင်းတာသူ့အနေနဲ့မထည့်ခဲ့ဘူးဂျော်ဂျင်ယိုဂယ်လန်ကာတို့ကိုပြန်ပြီးတော့ထည့်လာတယ်ဘာမှလုပ်လို့မရတဲ့မေဆန်မောင်းတို့ကိုတုံးတယ်တော်တော်ကြီးကိုလေးဒီလေးကန်ပြနေတာဟာဗက်စ်ကိုသူတို့တုံးတယ်ဟာကတော့ဂါကင်းစီရဲ့ကတော့ထားတော့ပြောချင်တာကနော်ချူကွေမီကာတို့လူကစားမမျိုးတွေမထည့်ခဲ့ဘူးကွင်းလေကဇာခါရီယာတို့လူကစားမမျိုးတွေမထည့်ခဲ့ဘူးနောက်တန်းမှာလည်းလူငယ်ကစားမနှစ်ယောက်သုံးလာတယ်ဒါကြီးကဘလူးမန့်ကျွန်တော်တို့မန်ချက်စတာစီးတီးကိုသွားပြီးတော့ရှင်ကစားလို့မရတဲ့အနေအထားမျိုးကြီးသူတပင်းအဝေးကွင်းမှာဆိုတော့ကစားမတွေကိုရန်ရဲ့ဘက်ကကတိတ်ပြီးတော့မျောနှင်းချက်မရှိတဲ့အနေအထားမျိုးပါဒီနေ့ပွဲကစကစားလာကြတယ်ကဘာကြောင့်အဲ့ဒါလိုပြောရလဲဆိုတော့နီးပြကိုရန်ကဒီလူစင်းနဲ့ထုတ်တဲ့နေရာမှာမန်ချက်စတာစီးတီးရဲ့လူစင်းကိုကြည့်ပြီးတော့သူတို့တွေအနိုင်ယူနိုင်ဖို့လွယ်ကူမှုမရှိဘူးဆိုတာအားလုံးကဒါတိလိုက်ကြတယ်လို့ပဲပေါ့ဒါကြောင့်ကစားမားတွေကိုယ်တိုင်ရဲ့ဘက်ကလည်းအမှန်ကန်ဆိုသလိုပြင်းပြင်းထန်ထန်ကစားတယ်ဆိုတဲ့ပုံစံမျိုးကျွန်တော်မတွေးခဲ့ရဘူးစီတီရဲ့ဘက်ကလူသားတွေလဲထားတာတောင်မှလူစရင်းကြီးကတော်တော်ကြီးကိုတောင်းတင်းနေစေပဲဒါကြောင့်ပေါ့နော်ကျွန်တော်မျှော်လင့်ထားတာကโอเคမန်ချက်စတာစီးတီးကဒီထက်ပိုပြီးတော့လူတွေလဲလာမယ်ချက်စီးကလည်းအပြည့်စုံဆုံးအကောင်းဆုံးဟိုတနေ့ကသူတို့ရှင်မင်းကစားတဲ့လူစင်းသုံးလာလိမ့်မယ်လို့ကျွန်တော်မျှော်လင့်ထားတာဒီပေါ့နော်ပေါ်တာရဲ့ဘက်ကဒီဖလားကိုအများကြီးပိုပြီးတော့အာယုံဆိုင်မယ်လို့ကျွန်တော်မျှော်လင့်ထားတာတကယ်ပြောရင်မဟုတ်လေဆိုတော့အချင်းတွေမကောင်းဘူးဆိုလို့ရှိရင်တော့မှ FA ဖလာရလေဒါခံစားသေးတယ်ဗျာတိလာဆိုတဲ့အခါကျတော့အဲ့လိုမျိုးကြီးကျွန်တော်မဟုတ်ခဲ့ဆိုတော့ Manchester City က OT ကရေကျွန်တော်တို့ကနောက်တန်းက Goal Mess ရေတောင်မန်ကခရုပယ်မာရေကလွဲလို့ရှိရင်ကျန်တာက quality player တွေကြီးပဲရေအရန်ကစားမားတွေဖြစ်နေအောင်တော့ကွင်းလယ်မှာ Rodri, Bernardo Silva နဲ့ Phil Foden တို့လိုကစားမားမျိုးတွေနဲ့သူတို့ကွင်းလယ်ကိုထိန်းလာတယ်ဆိုတော့ Manchester City ဗာလဲ Chelsea ကွင်းလယ်က Kovacic, Jorginho နဲ့ Kellen ကတဲ့ Kovacic လောက်ပဲအဆင်ပြေရေဗျာတိုက်စစ်မှာသူတို့ကျင်းနေပဲ Mahrez နဲ့ကျွန်တော်တို့ကဂျူလီယန် Alvarez တို့လိုကစားမားတွေကိုတုံးလာတာဒါကတော့ Alvarez ကတော့မျောလင့်ပြီးသားပါတည်တယ်မလားဒါပေမဲ့ Kroos ပင်မာလေးကိုသူတို့တုံးလာပြောချင်တာကတိုက်စစ်ကိုတော့ကွင်းလေကောကအများကြီးအဆင်ပြေတယ်ခံစစ်မှာသူတို့ကျင်းနေပဲ Gomez ကလွဲလို့ရှိရင်နော် Laporte Akanji တို့ Walker တို့လိုကစားမားတွေအဆအဆအရာရာက Manchester City ရဲ့ဘက်ကတာနေခဲ့တာဗျာဒါကြောင့်တည်တယ်မလား Go ပြတ်သွားတဲ့အခါမှာတော့ဒါ Chelsea ပြည်ပြည်သက်တည်းလည်းပွဲမစတင်ကလေးကဒါမျိုးဖြစ်လာလိမ့်မယ်ဆိုတော့မျှော်မှန်းလိမ့်မယ်လို့ကျွန်တော်မြင်နေပေါ့
အထူးသဖြင့်တော့ဘလူးမန်ကိုကျွန်တော်တို့အနေနဲ့ရှင်ကစားလို့မရခဲ့ဘူးပေါ့နော်မန်ချက်စတာစီးတီးရဲ့ဘက်ကတော့မာရက်စ်ကတော့တော်တော်ကိုကောင်းနေ free ခဲ့ဗျာဒီပွဲကတော်တော်ကိုကောင်းနေ free ကိုသူတို့ကန်သွားတာ85မိနစ်မှာပင်လယ်ဒီကိုရတယ်ဝင်သွားတယ်ဂျူလီယန်အဘာရက်စ်မိနစ်30ပင်လယ်ဒီလုံးရတယ်ဝင်သွားတယ် FIFA တိုင်းရဲ့အလုံးကလည်းတော်တော်ကိုအချိတ်ဆက်ကောင်းနေတာဆိုတော့ပြောချင်တာကနောက်တန်းအားနည်းချက်တွေဘာတွေရောကျွန်တော်တို့သွားပြောလို့မရဘူးဘာကြောင့်လဲဆိုတော့တကယ်တော့အားနည်းခဲ့တာသူတို့ဘာလို့သွားပြောလို့မရလဲဆိုတော့နီးပြားကိုယ်တိုင်ကတောင်မှနောက်တန်း၄ယောက်မှာလူငယ်ကစားမ2ယောက်ကိုကျွန်တော်တို့တုံးလာတယ်ဆိုတော့ဘလူးမန်မျှော်လင့်ချက်မရှိဘူးဗျာပြောချင်တာကတိကျမလားမန်ချက်စတာစီးတီးရဲ့တိုက်စစ်ကိုကျွန်တော်တို့ရက်တန်းဖို့ဘလူးမန်မျှော်လင့်ချက်မရှိဘူးဆိုတော့ဒီပွဲကတော့ဒီနီးပြားရဲ့စိတ်ပိုင်းဖြစ်မှုလို့ပဲကျွန်တော်မြင်နေပေါ့နော်ဒါမန်ချက်စတာစီးတီးကတပွဲလုံးအတိုင်းအတာအနေနဲ့မှသူတို့ goal ကန်တင်မှု9ချိန်ပဲရှိခဲ့တယ်ဆိုပေမဲ့ဒါတော်တော်နည်းတာနော်မန်ချက်စတာစီးတီးရဲ့ဘက်က goal ကန်တင်မှု9ချိန်ဆိုတာပုံမှန်အားဖြင့်သူတို့တွေဘယ်လောက်ထိကန်လဲကျွန်တော်တို့သိကြပြီဒါပေမဲ့ဒီပွဲမှာ goal ကန်တင်မှု9ချိန်ရှိတယ်ဆိုပေမဲ့9ချိန်ထိ goal တည်တယ်သိတယ်မလားဆိုတော့က4 goal ထိရတယ်ဆိုတာမျိုးကတော်တော်ကိုကျွန်တော်တို့ညီနေမြင်လုံးတဲ့အနေအထားတစ်ခုပေါ့နော်ချယ်ဆီရဲ့ဘက်ကတော့တပွဲလုံးတိုင်းတိုင်းနဲ့ဂိုးပေါက်ကွန်တီမှု3ချိန်ရှိတယ်တစ်ချိန်မဲ့ဂိုးပေါက်တည်တယ်ဂိုးတော့မရခဲ့ဘူးဆိုတော့ချယ်ဆီရဲ့ပရိသတ်တွေဒီနေနော်ဒါမျှော်လင့်ချက်မထားခဲ့ကြမဲ့ပွဲဖြစ်တဲ့အတွက်ဘာမှန်ကိုခံစားလေးရမယ်လို့ကျွန်တော်တို့မထင်ဘူးကျွန်တော်တို့ဘာကြောင့်လဲဆိုတော့နီးပြားကိုယ်တိုင်ကဒီပွဲမှာဘာရည်ရွယ်ချက်မှမရှိလို့ပဲဆိုတော့ချယ်ဆီတင်းရဲ့ပရိသတ်တွေနော်သူတို့ပြောလို့ကြိုက်ချင်မှကြိုက်နေမယ်ဒါပေမဲ့တကယ်ပြောတာနီးပြားကိုယ်တိုင်ကဒီပွဲမှာပွဲစီစဉ်ပေးထားလို့သာကစားရတယ်ဒီတယ်မလား respect ရှိရှိနဲ့ကစားမှမူတာသူပြင်ဆင်လာတယ်ဒီပွဲမှာသူ့အနေနဲ့ဒီတယ်မလားဒီဘာမန်ကိုရည်ရွယ်မထားဘူးလို့ကျွန်တော်တို့မြင်တယ်ကစားပုံကောင်းမှုပဲဖြစ်ဖြစ်ဒီတယ်မလားဒီမော်ဒီခြေသွမ်းကောင်းမှုပဲဖြစ်ဖြစ်ကိုနိုင်ရမှုပဲဖြစ်ဖြစ်ဘာမန်မျှော်လင့်မထားဘူးလို့ကျွန်တော်တို့မြင်တယ်ထုတ်လာတဲ့လူစင်ရအရင်သိတာတယ်ဗျမေဆန်မောင်းကိုင်းဟတ်ဘက်ကျွန်တော်တို့အနေနဲ့ပေါ့နော်ဂျိုကြီးဂဲလန်ကဒီတယ်မလားဒီလူငယ်ကစားမနောက်တန်းနှစ်ယောက်ဒါတွေဟာနိုင်ဖို့အတွက်ထုတ်လာတဲ့လူစင်မဟုတ်ဘူးဟုတ်တယ်မလားနိုင်ဖို့အတွက်ထုတ်လာတဲ့လူစင်မဟုတ်ဘူးအဲ့ဒီတော့ဒါကြောင့်ပေါ့နော်ဒါကတော့နီးပြားရဲ့စိတ်ဆုံးပြတ်ပုံမှာအများကြီးမူတည်သွားတယ်ဆိုတော့ဘလူးမန်ကိုအဖက်ဖက်ကမရှင်နိုင်ခဲ့ဘူးဆိုတော့ဒီလူစီးနဲ့မန်ချက်စတာစီးတီးကိုဒီလူမျိုးဖြစ်တယ်ဆိုတာကတိတ်တော့ခံစားကြရတော့မရှိပါဘူးသိတယ်မလားနီးပြားကိုယ်တိုင်ကဒီလမ်းကြောင်းကြီးကိုရွေးခဲ့တယ်ကိုကျွန်တော်ပြောရမှာပါဗျာဆိုတော့ဂရီဟန်ပေါ်တာရဲ့ဆုံးပြတ်ချက်မှန်မှုပဲခြေစီးတင်းရဲ့ပြည်သက်တွေမျှော်လင့်ရတော့မယ်ပရီနော်ဒီပရီးမီးယားလိမ်မှာအဆင့်30ကနေဘယ်လောက်ထိသူတို့ရာသီကုန်တဲ့ခါမှာရောက်အောင်သွားဖို့အတွက် focus လုပ်နိုင်ပါလေချန်ပီယံလိမ်မှာဒီပုံစံနဲ့သူတို့ဒီအဆင့်ဘယ်လောက်ထိရောက်အောင်သူတို့ကြိုးပမ်းနိုင်မလဲဒါကိုပဲကျွန်တော်ကြည့်ရတာမယ်ဆိုတော့ဒါကတော့နီးပြားရဲ့ပေါ့နော်ဘာမှတိတ်မမျော်လင့်ခဲ့တဲ့ပွဲတစ်ခုလို့ကျွန်တော်မြင်တယ်ဆိုတော့ချယ်ဆီတင်းရဲ့ပရိသတ်တွေဖြစ်မယ်ဆိုလို့ရင်ရောညီကလေးတွေရောဘယ်လိုမြင်ကြလဲကွန်မန့်တွေမှာဝင်မဲ့ချက်ပြသွားကြဖို့မျှော်လင့်ပါတယ်ကြည့်ရှုအားပေးတဲ့မိတ်ဆွေများလုံးကိုကျေးဇူးများတင်ပါတယ်